静寂しろ。Hello, အားလုံးပဲမင်္ဂလာပါဗျဒီနေ့မှာတော့ Bro Bro ရဲ့ Mobile League မှာသပင်းအလဲခွဲလေးနဲ့စော်အကြီးဆုံး၄ရက်ကိုက်လေးကိုပြုတ်လောက်ပေးမှာဖြစ်ပါတယ်အာဒီလေးတုံးပြီးတော့ဒါလေးချောင်းကိုတေချာလေးရအောင်ကောက်ပြနိုင်မိန်ကလေးတွေတော်တော်များများသဘောကျတာမို့လို့အခုမှအစလေးချင်းမဲ့သူတွေအဆင်ပြေအောင် Pro ကြကြ Lin Double Blade ကောင်ကြီးလေးကိုနားလေလွှဲအောင်ရှင်းပြပေးပါမယ်ဒီတော့မှခင်စားနေတဲ့ Lin Taptap ကောင်ကြီးလေးကိုလည်း Bonus အနေနဲ့ပြောပြပေးမှာမို့လို့ဗီဒီယိုလေးကိုအဆုံးထိကြည့်ပေးကြပါအောင်ဗျအရင်ဆုံးလင်းကြီးရဲ့ပတ်စစ်ပေါ့နော်။ဘွားလိုအလွယ်မှန်ရင်တော့အားတာကြပေါ့။လင်းရဲ့ပတ်စစ်ကအောက်ကအဖြူရန်လေး။အဲ့ဒီအဖြူရန်လေးပြီးမှသူစပယ်တွေကတော့ရတယ်။အဲ့ဒီအဖြူရန်လေးကိုဒက်စတာလို့ခေါ်ပြီးတော့မြန်မာလိုဘန်းစကားအရဆိုရင်ကိုဖောနိုင်တဲ့အစွမ်းလို့ခေါ်မယ်။အဲ့အဖြူရန်လေးကမြေပြင်မှာဆိုရင်ပြည်တာကြလို့အမြန်ပြေးဖို့အတွက်ဆိုရင်နေရာမကိုတက်နေရတယ်။かけられなければ耐えるしかない。ဘူကထွက်ပြီးရင်ဖြစ်ဖြစ် enemy ကိုလိုက်ရင်ဖြစ်ဖြစ်အသုံးဝင်တာမို့လို့သေချာလေးတုံးနိုင်ရင်မိုက်ပါတယ်။scale 2ကတော့ critical damage ပေးပြီးတော့ဓာတ်နဲ့ထိုးတာပါ critical damage ဆိုတာက DI နဲ့လေးကထွက်တယ် damage effect လေးကိုဆိုလိုပါတယ် spell 3နဲ့ damage လည်းပေးပြီးသွေးလည်းပြန်တက်တာမို့လို့ enemy marksman တွေမေးစီကိုခဏလေးနဲ့ဖျောက်လို့ရပါတယ်လင်းတို့ alive ဖတ်ဆုံးက attack speed နဲ့ critical damage ပေးတဲ့ item ဖြစ်တာမို့လို့ button မှာ damage ကောင်းကောင်းပေးနိုင်အောင် DI နဲ့လေးတွေကိုတော့ set ဖို့အကြံပြုခြင်းနဲ့ဗျဒါပေမဲ့တသက်မှတ်ချင်းကြီးတော့မတတ်မှတ်ထားပါနဲ့ပွဲချင်းတွေပေါ်မူတည်ပြီးတော့ enemy tank enemy fighter တို့သွေးတွေအရန်မာနေလဲဒီလိုလေးရှိမ့်ပြီးတော့ပြောင်းဆက်ပြီးမှအဆင်ပြေမှာပါလင်းအာဒီကြတော့အာဒီသုံးရင်နေဘောကနေဓာတ်လေးချောင်းပြုတ်ကြလာတယ်ဓာတ်ပြုတ်ကြတဲ့အချိန်ကျတော့တတ်မှတ်ထားတဲ့မြေပြင်တစ်ခွင်လုံးတုံ့ခါမှုတွေဖြစ်ပေါ်လာပြီးအိမ်ထဲမှာဆိုရင်လဲသူအာဒီသုံးရင် enemy တွေကနေဘောမြောက်တက်သွားတာကိုတွေ့ရမှာပါလင်းအာဒီရဲ့အာသာချက်ကဓာတ်ရီပြန်ကြလာချိန်မှာစတန်ပေးတာမို့လို့အာဒီသုံးနေချိန်မှာ enemy တွေနှီးနေအောင်လို့ ice refree ကိုသုံးနေကြမှာတယ်အခုထိကအချိန်ကတီးတင်းတီးထိုက်တာလေးတွေကိုကျွန်တော်တီးတဲ့လောက်ပြောပြပေးနေတာပါ Lin Double Blade ကောင်ကြီးစပါပြီ Lin RD တုံးလို့ရှိရင်ဓာတ်ကောက်ဖို့အတွက်လွယ်ကူဖို့ဓာတ်တွေကိုဘယ်နေရာကျစေခြင်းလဲဘယ်လိုလုပ်ရင်ဓာတ်လေးရောက်ကျမဲ့နေရာကိုကြိုသိမလဲအဲ့ဒါတွေကိုအရင်ဆုံးသိမှဓာတ်ကောက်ရတာလွယ်ကူမှာပါ Lin ကပဲအချိန် RD တုံးတော့ Lin ရဲ့မျက်နှာမူရာဘက်ကိုဓာတ်ချောင်းကျပါလေကြောဘက်ကိုတခြားအဲ့လိုနဲ့ပဲဓာတ်ကဆန့်ကျင်ဘက်မှာ၄ချောင်းကျပါမယ်ကိုကြရခြင်းတဲ့နေရာကိုဓာတ်ကြဖို့အတွက်သေချာနားလည်မှအဆင်ပြေမှာမို့လို့လေးရာဒီမတော့ရင်တခဏလေးမှာ joystick နဲ့လင်းရဲ့မျက်နှာမူရာကိုထိန်းချုပ်မယ်လင်းရဲ့အရှိမျက်နှာတဲ့တဲ့ကိုဓာတ်တစ်ချောင်းချိန်စီကြမှာဖြစ်လို့ enemy hero ကြီးဖြစ်စေသွေးနဲ့လို့ RD နဲ့အင်းမျိုးလို့ပြပြပြင်းနေဖြစ်စေကိုကဘယ်နေရာကိုဓာတ်တစ်ချောင်းသေချာကြစေခြင်းလဲဆိုတာကိုအတွင်းနဲ့သေချာဆုံးဖြတ်ထားပါမယ်ဒါပေမဲ့မသုံးရင်အာဒီသုံးပြီးအခုလိုတစ်ချောင်းချင်းစီကောက်တာလေးကိုအချိန်မောင်းများစွာလေ့ကျင့်ပေးထားပါများများလေ့ကျင့်ပြီးမှဘတ်တန်မှာတေချာလေးဓာတ်ကောက်မှာဖြစ်ပါတယ်ဓာတ်ကောက်ရင်လည်းအခုလိုတက်တဲ့ကြီးကောက်ရင်ဓာတ်လေးချောင်းလုံးမကောက်နိုင်ပါဘူးစပယ်2ကိုတေချာလေးချိန်ပြီးတော့ဓာတ်ရဲ့အစွန်လေးတွေကနေပဲကောက်ပေးပါဘယ်ကနေညာဘက်ကွေညာကနေဘယ်ဘက်ကွေဒီလိုမျိုးလေးတွေများများလေ့ကျင့်ပေးလိုက်ပါလေဘောကနေပြန်ကြလာတဲ့ဓာတ်နှောင်းကိုပေါက်ပြတာကတကယ်ကိုနားလေသွားလို့ရှိရင်အရန်လွယ်တာမို့လို့တေချာလေးပြောပြပေးပါမယ်။ချက်တစ်ချက်ကိုပဲတေချာလေးသဘောပေါက်ရင်ရပါပြီ။ပထမတစ်ချက်ကအခုလို RD တုံးနေတဲ့လေဘောမှာရှိနေတဲ့အချိန်မှာကိုကောက်ရှင်တဲ့ဓာတ်ဘက်ကို spell 2လေးနဲ့ချိန်ပေးထားပါမယ်။ချိန်ရင်လည်းဓာတ်ကြမဲ့နေရာလေးကိုဘေးနားလေးကိုချိန်ပေးထားပါ။ချိန်ပြီးတာနဲ့လက်ကိုလွတ်ပြီးတော့ spell 2ကိုနောက်တစ်ချိန်ထပ်သုံးကိုင်ထားပေးပါအင်းမြေပေါ်မကြခင်အတန်းလေးသွားနေတဲ့အချိန်ခဏလေးတွင်မှာပထမအချက်လေးကိုတည်တည်ကြကြလုပ်ပေးရပါမယ်ဒီချာလေးနဲ့ထပ်လေးလေးလုံးကြည့်ပြီးဒုတိယအချက်ကိုလွယ်ကူသွားမှတည်ကြပါရစေဒုတိယအချက်လေးကိုဆက်ပြောပြမယ်ဗျလေဘော်ကိုရောက်တာနဲ့ပထမဆုံးကောက်မဲ့ဓာတ်လေးရဲ့ဘေးနားကိုစပယ်2နဲ့သေချာလေးချိန်ပြီးလက်မကိုလွှတ်လိုက်မယ်ပြီးရင်လက်မနဲ့စပယ်2ကိုပြန်ကင်ပြီးတော့နောက်ဓာတ်ရှောင်းစီကိုရှိန်ပြီးတော့လွတ်မယ်ဒါဆိုရင်တော့ဓာတ်နှောင်းကိုတစ်ပြိုင်တည်းကောက်လို့ရပါပြီဘာမှအရင်ကြီးမခတ်ပါဘူးကျွန်တော်ပြောပြတဲ့အချက်လေးတွေကိုသဘောပေါက်ရင်ရပါပြီလင်းကဓာတ်ရှောင်းကိုထိတာနဲ့စပယ်2ကဂူရောင်းပြန်ပြေးပါတယ်အာဒီသုံးပြီးတော့ဓာတ်ရှောင်းကိုကောက်ဖို့အရာလေးနဲ့ပေးထားမယ်လေးပေါ်မှာပဲရှိသေးတာမို့လို့စပယ2ကဆက်ပြီးတော့နှိပ်လို့ရပါသေးတယ်ဆက်နှိပ်လို့ရသေးတာကြောင့်လေနောက်တစ်ရှောင်းကောက်ဖို့ဟန့်ပြထားတာပါအဲ့အချိန်လင်းကကြာလာပြီးတော့ပထမဓာတ်ရှောင်းကောက်ဖို့အရာပေးထားတာကြောင့်ဓာတ်ရှိရဘက်ကိုလင်းကရွေ့သွားပြီဆိုတာနဲ့ဓာတ်လည်းရမယ်ဂူရောင်းလည်းပြေးသွားမယ်
အဲ့ချိန်ကြိုပြီးတော့ဟန်ပြင်ထားတဲ့လက်မကိုနောက်တစ်ချောင်းစီဆွတ်လိုက်တာနဲ့ပြီးပြည့်စုံတဲ့တပြိုင်တည်းဒါနှစ်ချောင်းပေါင်နေလေးကိုရရှိသွားပါပြီ။အငယ်ကိုလွှဲပါလေ။ဒါနှစ်ချောင်းကောက်ပြီးတာနဲ့ဂျန်နေနှစ်ချောင်းကပေါက်ဖို့လည်းမခက်တော့ဗျ။ဗော်ဒီယားလေးကိုလည်းနားလည်ပဲလို့ယုံကြည်ပါရယ်ဗျ။ ဒီကြတဲ့ဓာတ်တွေကိုအလိုလိုကောက်မှဖြစ်တာမို့လို့သေချာလေးလေးကျစ်ပြီးမှပဲပွဲထဲမှာစမ်းသက်သုံးနေပါလေ။လင်းအားဒီသုံးပြီးတော့ဓာတ်လေးချောင်းကျတာနဲ့ဓာတ်တစ်ချောင်းပြီးနောက်ကိုသွားရပါ။ရက်နေတဲ့အချိန်မှာအဲ့ဒီဓာတ်ကိုမကောက်မိသေးပါနဲ့။ကောက်မိတာနဲ့လင်းရဲ့တပ်တက်ကအလုံးမလုံးတော့ပါဘူး။အဲ့တော့အာဒီခင်းပြီးတော့ဓာတ်တစ်ချောင်းအနောက်ကပ်မယ်။အဲ့ဓာတ်ကနေနောက်ဓာတ်တစ်
ခတ်ပါတယ်အရေးကြီးဆုံးအချက်ကတော့ဓာတ်ရှောင်းနှောင်းကိုသွားပြီးအနားမှာရှိတဲ့ဓာတ်ရှောင်းကိုသွားမထိမိစေဘောပဲစပယ်တူကိုသုံးနေတဲ့အချိန်မှာကောက်ရမှာပါအနားကိုကတ်ပြီးတော့သွားကောက်ရတာမဟုတ်ပါဘူးတကယ်ကိုတိကျတိကျရမှာမလို့သေချာလေးတော့နေချင်းမလို့ပါလိမ့်မယ်ရင်တပ်တက်ကောက်နီးလေးကလင်းရဲ့အလှဆုံးဓာတ်ကောက်နီးလေးဖြစ်တာမို့လို့ဒင်းပလီယာတိုင်းနဲ့ဘတ်တယ်မှာမလုံနိုင်တာမို့လို့လင်းရဲ့အခက်အခဲဆုံးဓာတ်ကောက်နီးဖြစ်ရည်တည်နေပါတယ်ချင်းရတာတန်ပြီးတော့ free sign သုံးလို့ရှိရင်တော်တော်လေးလာတာမို့လို့အားလုံးပဲလင်းဘရိုတွေဖြစ်ကြပါစေဗျဒီနေ့ဗီဒီယိုလေးကတော့ဒီလောက်ပါပဲနောက်လာမယ့်ဗီဒီယိုတွေမှာလည်းမိုဘိုင်းလေးဂျန်နဲ့ပတ်သက်ပြီးတော့စိတ်ဝင်စားဖို့ကောင်းတဲ့အကြောင်းအရာတွေကိုပြောပြပေးသွားအောင်ပါပါ gain store ရဲ့နေရာမှာအသုံးဝင်နိုင်တွေကိုပဲတင်ဆက်ပေးနေအောင်ပါမလို့ကျွန်တော်ရဲ့ YouTube channel လေးကို subscribe လေးလည်းပြုလုပ်ပေးသွားပါအောင်ဗျတင်သမျှကိုမနှွတ်တန်းကြည့်ခြင်းလို့ရှိရင်တော့ခေါင်းလောင်းလေးကိုပါနှိပ်သွားလိုက်ပါအဆုံးထိကြည့်ရှုပေးတဲ့အတွက်ကျေးဇူးတင်ပါတယ်ခင်ဗျာ